ဒီနေ့ပဲအဖုံးဖွင့်ပြီးစုရရယူလိုက်ရအောင် Healthy Share Baby Sets ရဲ့အဖုံးနည်းကန်ဆယ်မဲ့စီစဉ်မှာစက်သိန်း400ကျော်တက်မှုရှိရွှေစဲကျွန်းနဲ့မိသားစုမဲပေါင်းများစွာပါဝင်လို့အခုပဲဝယ်ယူကန်ဆယ်လိုက်ပါ